မင်္ဂလာပါကျွန်တော် Foodie with apps ကဒီနေ့ကျွန်တော်ပြပေးချင်တာကတော့ဒီ seated leg press ကို seated leg press ကိုဘယ်လိုအသုံးချလဲဘယ်နေရာမှာခြေထောက်ထားရင်ဘယ်နေရာ muscle တွေထိလဲပေါ့နော်ပေါင်အတွင်းတာပေါင်ပေါ်တာပေါင်အနောက်တာနောက်ပြီး overall ပေါင်တစ်ခုလုံးကိုဘယ်လိုထုံနှပ်လုပ်လဲဆိုတော့ workout ကျွန်တော်ပြပေးချင်ပါတယ်ဒီဗီဒီယိုအဆုံးသတ်ကြည့်သွားရင်အကျိုးရှိတယ်လို့ကျွန်တော်မြင်နေပါတယ်နော်အခုတော့လို့ဆိုဒီက movement ကိုလုပ်လဲဆိုကျွန်တော်ရမယ်ဒီဟာကိုထိုင်ခေါအောက်နားမှာ click ရှိရနော်ဒီအောက်ထိမြင့်မှာအောက်ထိဆင်းဒီအောက်နားမှာ click ရှိရနော်click ကိုဒီလက်အောက်နားမှာနော်ဗီဒီယိုထဲမှာမတွေ့ခွင့်ကျွန်တော်ပြန်ပြမယ်ဒီအောက်နား click ကိုနှိပ်လိုက်ပြီအောက်ထိဆင်းတော့ပါလိမ့်မယ်အောက်ဆုံးဒီဆင်းမှာခြေထောက်ကိုဒီနားမှာချနော်အဲ့ဒါကိုမှကျွန်တော်တို့ကအသက်ရှူပြီးတော့ပြန်ဆင်းလာရင်လေးရှူထုတ်မယ်နော်အနောက်မှာပြီးဒီအောက်မှာလက်ကင်ရှိရနော်ကျွန်တော်အခုဒီကင်ထားနေလက်ကင်မှာပေါင်းနော်အဲ့လိုပေါ့နော်ခုကျွန်တော်နည်းနည်းအနောက်ဆုပ်ပြအောင်နော်နောက်ကျွန်တော်ပြောလက်ကင်ကကြည့်ရပါဘောနော်ဒီအောက်မှာကလစ်လေးရှိရယ်ဒီလက်ကင်ကိုကင်နော်ဆက်ရှိနေအရေးကြီးရနော်ဒီ6ကိုဒီလိုလုံးတဲ့ခါဘူးကိုဒီလိုကြီးမလော့နိုင်နော်3 lock ကျင်ပြီးဒီလိုမလော့နိုင်နဲ့ညနေလာမယ်ဒီလောက်ဆိုရပြီနော်ဒီလိုကြီးလောက်ချင်အောင်လို့ဒီလောက်ဆိုရနော်အဲ့ပြန်ဆင်းမယ်ဖြည်းဖြည်းလေးဆင်းမယ်နော်အဲ့လိုလေးလုပ်မယ်နော်အခုဒီခါကျွန်တော်ပြရမယ်နော်ဒီပေါင်းအတွင်းသားကိုချစ်ချင်တယ်ဆိုရင်နော်ပေါင်းအတွင်းသားကိုချစ်ချင်တယ်ဆိုရင်ဒီ6တော့ကိုအကျယ်ပေါ့နော်6တော့ကိုအကျယ်ဒီလိုလုပ်ပေးမယ်နော်ပေါင်းအတွင်းသားကိုလုပ်ချင်တယ်ဆိုရင်6တော့အကျယ်တုံးမယ်နော်ဒီပုံစံလေးပုံမှန်ပဲပုံမှန်လေးနော်ဒီဘလောက်ကိုရေးကြည့်ရဒီလောက်ဆိုရင်ရတယ်လိုလောက်ချင်လို့အဲ့ဒါကိုဒီဟာ exercise အကုန်လုံးကို10ချိန်နော်10ချိန်15ချိန်လုပ်လို့ရတယ်10ချိန်15ချိန်ကို3ချိန်4ချိန်ဆိုကျွန်တော်ကတော့10ချိန်15ချိန်ကို3ချိန်4ချိန်ကျော်လုပ်တယ်ဒါပေမဲ့ဒီဟာဆိုရင်ကျွန်တော်အများဆုံးကတော့10ချိန်လုပ်တယ်အဲ့ဒါကို3ချိန်4ချိန်ကျော်တယ်နော် weight ပုံမူပြီးရတယ်အဲ့ဒီအားရှင်းလေးပုံမူပြီးတော့ကျွန်တော်3ချိန်4ချိန်ကျော်တယ်10ချိန်ကို3ချိန်4ချိန်ကျော်တယ်နော်ဒီအကားကပေါင်အတွင်းသားအတွက်နောက်ပြပြမှာဆိုတော့ဒီပေါင်အောက်နာအသားပေါ့နော်ဒီအောက်က hamstring ပေါ့နော် ham ကိုဘယ်လိုလုပ်လဲဆိုရင်ခြေထောက်ကိုအပေါ်နည်းနည်းထုတ်လိုက်တယ်နော်ပုံမှန်ခြေထောက်ပုံမှန်ရက်တာနဲ့ခြေထောက်ကိုအပေါ်နည်းနည်းထုတ်ပြီးတယ်အဲ့ဒါကျွန်တော်ဒီလိုဆင်းတော့ပုံမှန်ပဲအဲ့လိုဆိုရင်ဒီအောက်က muscle ကိုနော်ဒီနားဟာကို target လုပ်တယ်ပုံမှန်ပဲဒါကိုရအောက်ဆုံးလေးဆင်းတယ်နော်ဆက်ချိန်လုံး3-4ချိန်ကြောက်လိုက်နော်နောက်တစ်ခါကျတော့ဒီပေါင်းဒီသားကိုထိန်းချင်တယ်ဆိုရင်ဒီနားလောက်နင်းမယ်နော်အောက်နားလောက်ဆင်းမယ်နော်အောက်နားလောက်ဆင်းမယ်ဒီနားသားကိုထိန်းမယ်ဆိုရင်ဒီလိုပြန်ဆင်းလိုက်နော်10ချိန်ကို3-4ချိန်ကြောက်မယ်အဲ့ဒါကျွန်တော်တို့အခုအလဲမှာလုံးလို့ရှင်ကတော့ overall ပေါ့နော်တော့ foot placement အလဲမှာထိုင်ကကြတော့ overall exercise ဖြစ်တယ်ဒါလုပ်ရင်ပေါင်ရောဘေးရောတိမ်ရောအကုန်ထိရနော်ဒါဒီလို့ရှင်ဒီကိုလာတဲ့ခါဒီကောင်းဒီတက်တက်လေးဖြစ်ပါဘူးပေါ့နော်နည်းနည်းပေါ်တော့နော်ဘယ်လောက်ဒီကောင်းလဲ10ချိန်ကို3-4ချိန်လုပ်ပြီနော်ဒါကတော့ overall workout 6အကုန်လုံးထိရပေါ့နော်ပေါင်အနောက်တင်ပါအကုန်ထိရဟုတ်ပါတယ်ရောက်လဲ3ချိန်10ချိန်3-4ချိန်လုပ်ပြီနော်ကျေးဇူးတင်ပါတယ်ဗီဒီယိုကြည့်ပေးတဲ့အတွက်သိချင်တဲ့ဗီဒီယိုလေးတွေ comment လေးတွေရှင်ကျွန်တော်ကိုအောက်မှာစာပို့ထားလို့ရပါတယ် message ပို့လို့ရတယ်ကျွန်တော်တတ်နိုင်တော့ကျွန်တော်ရှင်းပြမယ်နော်ကျွန်တော်အခု gym line နဲ့လုပ်သွားတာဆိုတော့ကျွန်တော်တော့အဖမ်းမကြည့်ဘူးကျွန်တော်အခုလိုကိုညခွင့်ရကျေးဇူးတင်ပါတယ်ကျွန်တော် Foodie with apps ပါအားလုံးကျေးဇူးတင်ပါတယ်